ကျမကတော့ brand နဲ့တက်ရည်ကိုနေ့စဉ်တောက်သုံးပါတယ်။ Lyco Protein နဲ့ပါဝင်လို့ကိုယ်ကအားစနစ်ကိုကောင်းမွန်စေပြီးအသားရည်ကိုနုပြိုစေပါတယ်။ Tower ပုံမှန်မှနုပြိုစေဖို့ brand နဲ့တက်ရည်ချင်းရဲမြေရေဟာစကိုင်းတိုင်းဒေသကြီးခန်းဒီနယ်ဟုံးမလင်းမြို့တွေမှာစိုးရိမ်ရေအမှန်ထက်ကိုတတိယအကြိမ်ပြန်လည်မြင့်တက်လာတာကြောင့်မြေကမ်းဘေးနဲ့အနေပိုင်းရပ်ကွက်ရှိလူနေအိမ်တွေစတင်ပြောင်းရွှေ့နေရပါတယ်။ချင်းရဲမြေရေဟာဩဂတ်လ23ရက်နနက်10နာရီခွဲအချိန်တိုင်းထွာချက်အရခန်းဒီမြို့ရဲ့စိုးရိမ်ရေအမှန်အထက်3မီကျော်1459စင်တီမီတာကိုရောက်ရှိနေပြီးဆက်လက်မြင့်တက်လာနိုင်ကြောင်းခန်းဒီမြို့နယ်မိုးလေဝသနယ်ဇလဗေဒဦးစီးဌာနဦးစီးမှုဦးချစ်ထွေထွန်းရဲ့ပြောကြားချက်ရသိရပါတယ်။ခန်းဒီနဲ့တနိုင်းနဲ့ဓာတ်ရရရှိတယ်ပါဘုံတို့။တပုံတို့တပုံတို့အဲ့လိုပေါ့အရှင်မျိုးလို့တဲ့နေရပါ။အဲ့နေရာမှာသူကရေရန်တူးနေတယ်ပြီးတော့မိုးရွာတယ်ပေါ့နော်မိုးရမ်းရွာတယ်ရေတူးတယ်ပေါ့။ရေရန်တူးနေတယ်သူကကဲတူးနေတယ်ဆိုတဲ့တင်ရတယ်။နောက်တစ်ခုနာစီဘုံပေါ့နော်နာစီဘုံတော့မိုးရမ်းရွာပြီးတော့မှသူရတာတစ်ခုတော့မှရေထဲပါသွားတယ်ဆိုတာမျိုးကြားတယ်ဗျ။နောက်မနေ့ကရတဲ့တင်တစ်ခုကြတော့တနိုင်းကပေါ့နော်ကျွန်တော်ဒီယုံကဆောင်လေးကသူ့စင်ပွဲကြီးဆက်ပြီးတော့မေးတာတော့မိုးရမ်းရွာပြီးတော့ရေတိုးနေတော့ရှိသေးတယ်ဗောနော်မြို့ထဲဝင်လို့တော့မှသူကဌာနဆိုင်ရာတချို့ယုံတချို့တော့မှပိတ်ထားရတယ်ဆိုတာမျိုးသတင်းရတယ်ဗျအတိအကျတော့တက်တာတော့မတွေ့သေးဘူးဖုန်းသတင်းရပေါ့တနိုင်းနဲ့ကျွန်တော်တို့ဂျားရဲအချိန်နေရလဲပဲခုနပြောလို့သူကကဲမိုးရွာပြီးရေဆက်နေတယ်အဲ့လိုရတယ်ကျွန်တော်နဲ့အလီစုံကတော့ဒီဘုံဗောနော်မိုင်း30လောက်ဝေးတယ်ဒီဘုံကတော့ဒါတော့ဖုန်းလဲချက်ချင်းကျွန်တော်တော့ confirm ဖြစ်တယ်မိုးရမ်းရွာတယ်တစ်ခါစင်းပါသွားတယ်ပေါ့ဂျူဒရာစင်းပါသွားတယ်အဲ့လိုပဲလက်ရှိမှာချင်းရွေးမြေရေမြင့်တက်မှုကြောင့်ခန်းဒီမျိုးတဝက်နီပါကန်ရေနစ်မြုပ်နေပြီးလှေများဖြစ်သွားလာနေရကြောင်းသိရပါတယ်7ရက်နေ့လောက်ကနေဝင်လာဗျာ7ရက်နေ့ဟွာနေဝင်လာ7ရက်မနေ့ကနေဝင်နေတာအဲ့အောင်တာပေါ့ကျွန်တော်တို့တရားနာလေးကချင်းရွေးတရားနာလေးကတရားနှိမ့်နေတာကြတော့အဲ့နားနေပြီ7ရက်ချင်းဝင်နေတာပေါ့နော်ဆိုတော့ပြည်သူငွေငါတော့ဂျီရလဲမိမိရက်တက်ခါကြတော့ရေငွေကြီးကကျဲလာတာပေါ့ဆိုတော့ရေငွေကြီးကအများကြီးကျဲပြီးတော့မြို့ထဲမှာကျွန်တော်ဈေးစင်ပြီးတော့ဈေးဖေးထားဈေးစုလုံးလုံးကဈေးမြို့သွားပြီအခါကကြောင်းနေသဝက်မြို့သားကြီးကြောင်းပိတ်ထားတယ်ပေါ့အခါကကြောင်းကတော့သဝက်မြို့ပဲဒီတော့ဆိုတော့ဒါပိတ်ရနေလို့ကျုံတာလည်းပါမှာပေါ့ဒီကြောင်းပိတ်ရလည်းပြီးတော့ဟုတ်လည်းပိတ်ရတော့မှာသူသဝက်လောက်ကစာတင်ကြောင်းသူတို့အကုန်လုံးကဈေးမြို့သွားပြီဒီရောက်သွားပြီပေါ့နော်အဲ့လိုနေသားမျိုးဖြစ်နေတယ်ပေါ့တော့လောကျတော့ဒီလိုနဲ့ area အခုဆိုရင်လမ်းကနှစ်လမ်းပဲလွတ်တော့တာဗျဒီကလေပြီးခဲ့တဲ့ဇူလိုင်လကလိုပဲသူကတတိယကွဲလောက်ပဲကွာတဲ့ခါကျတော့တတိယမျိုးကာနာလန်လွတ်တယ်နောက်ဒုတိယမျိုးလွတ်တယ်ပေါ့နောက်တတိယလမ်းကျတော့သူ့နေရာတည်းကမြုပ်နေရာရှိတယ်နည်းနည်းလေးတော့မြုပ်တဝက်လောက်လို့တော့ပြောလို့ရတယ်ပေါ့အခုရက်ွက်နှစ်ခုပဲနော်ပေါ်မှန်ရက်ွက်နဲ့မြန်မာရက်ွက်တဝက်စီလောက်ကတော့ဒီလွားနဲ့အနေထားမျိုးဖြစ်နေပြီခန်းဒီမြို့တဝက်နီးပါးရေနစ်မြုပ်နေတဲ့အတွက်ကြောင့်ဩဂတ်လ12ရက်နေ့ညနေမှစတင်ပြီးရေဘေးကယ်ဆယ်ရေးစခန်း၅ခုဖွင့်ထားရပြီးခန်းဒီမြို့ပေါ်ရှိအောင်တာရက်ကွက်ပေါ်မိုင်းရက်ကွက်မြို့မရက်ကွက်များမှလူနေအိမ်အချို့နဲ့ရွှေမြင့်မိုးကြေးရွာနဲ့နန်းဖာကြေးရွာမှလူနေအိမ်အချို့ဟာရေဘေးကယ်ဆယ်ရေးစခန်းကိုပြောင်းရွှေ့နေရကြောင်းသိရပါတယ်ဩဂတ်လ12ရက်နေ့ညနေအထိရေဘေးပြောင်းရွှေ့ရတဲ့အိမ်နောက်စု148စုနဲ့လူဦးရေ668ယောက်ရှိပြီးဒီကနေ့မှလည်းထပ်မံရွှေ့ပြောင်းမှုတွေရှိနေကြောင်းလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဦးစီးဌာနခန်းဒီခရိုင်ဦးစီးမှုရုံးမှဦးတုတ္တဆိုးမှပြောပါရယ်ချင်းရွေးမြေရေဟာဩဂတ်လ23ရက်မွန်လွဲ12နာရီတိုင်းထွာချက်အရဟုံးမလင်းမြို့ရဲ့စိုးရိမ်ရေအမှတ်ထက်2910စင်တီမီတာမှာရောက်ရှိနေကြောင်းသိရပါဗျ။ချင်းရွေးမြေရေမြင့်တက်မှုကြောင့်ဟုံးမလင်းမြို့မြေကမ်းဘေးနဲ့အနေပိုင်းရပ်ကွက်တွေရေများစတင်ဝင်ရောက်နေပြီးဟုံးမလင်းမြို့နောင်ပစစ်တောင်ပေါ်အေးတုခဇရက်မှာရေဘေးပြောင်းရွှေ့နေရတဲ့အိမ်နောက်စု5စုရှိနေပြီဖြစ်ပါတယ်။ဩဂတ်လ23ရက်နနက်6နာရီခွဲအချိန်တိုင်းထွာချက်အရချင်းတွင်းမြေရေဟာဖောင်းပြင်မြို့ရဲ့စိုးရိမ်ရေအမှတ်အောက်နှစ်ပေခန့်1235စင်တီမီတာသို့ရောက်ရှိနေပြီးဖောင်းပြင်မြို့မြေကမ်းနှစ်ပေနဲ့အနေပိုင်းရပ်ကွက်အချို့မှာရေများစတင်ဝင်ရောက်နေကြောင်းသိရပါဗျာ။